ရွယ်လွင်စေဘယ်လိုခက်ခဲတွေလဲရောက်အောင်ရှိဆက်သွားစို့ဘဝဟာကင်းတစ်ခုဆိုလေနောက်တစ်ခါသွားရမှာပဲရှင်သူတွေများကြီးနဲ့တိုက်ခိုက်ရှိဆက်သွားစို့ငါလက်ကိုတွေ့